ရှင်ရည်ပြတဲ့ကြည့်မလားခင်ဗျာကျွန်တော်နေ့ရောက်နေနေရတော့ check ဆောင်မှာဖြစ်ပါတယ်ကျွန်တော်မျောလင့်နေတဲ့ Progression 2018ကတော့မကြာခင်စတင်တော့မှဖြစ်ပါတယ်ဗျဒီနေ့ပြည်နှံကြောင်းပေါ်မှာဆိုရင်တော့အပြေးသမိုင်းအားလုံးက ready ဖြစ်နေပါပြီဗျချို့ပါဆိုရင်လည်းဝေးဝေးလေးချိန်နဲ့လုံနေပြီးတော့မှ 21 km ကိုပြေးဖို့ ready ဖြစ်နေပါပြီ 21 km ကတော့မကြာခင်6နာရီချိန်မှာစတင်မှာဖြစ်ပြီးတော့မှ 10 km ကတော့6နာရီ45မိနစ်နဲ့ 6 km ကတော့9နာရီလောက်မှာစတင်မှာဖြစ်ပါတယ်ဗျအဲဆိုရင်အားလုံးကျွန်တော်တို့ဒီပန်းနဲ့မှာတွေ့ကြပါတယ်ဗျအားလုံးပဲစီးပါဗျအကျော် 21 km မှာမြို့သွေးထဲမှာပထမအကြိမ်ထွက်တဲ့ချက်ပန်တိုင်းကမြို့သွေးပါပါပြည့်စံရင်ကတော့တနာရီနဲ့30မိနစ်ပဲဖြစ်ပါလေဗျ So how you feel when you win in the ladies Yes sir it was really fun to run actually and then I'm really glad to have this prize yes This is your first time yes this is my first time to yes participate in this marathon yes Are you like Burma Sorry Are you like Burma Yes, I like Myanmar. I actually live in Naypyidaw. Oh, really? Yes, okay. I'm enjoying it. Yes, staying in Myanmar. Thank you very much and congratulations. Thank you. ဒီနေ့ဒီပြည်သက်ခင်ဗျာကျွန်တော်ဒီနေ့တူတူရှိနေတာကတော့ကျွန်တော်တို့ Progress Run 2018မှာ 21 km မှာ
international မြို့သားထဲမှာပထမဆုံးရပြီးတော့မှတနင်္လာနေ့26မိနစ်34စက္ကန့်နဲ့ပန်းဝင်လာတဲ့မစ္စတာဖြစ်ပါတယ် First of all, congratulations. Thank you very much. You're from Australia and this is your first time.Yeah, this is my first Bikari run and it was a great event. So many people are participating today. So how you like it, Burma? You've been living here for 6 years, right? Yeah, I've been living in Myanmar for 6 years now. It's a great place, you know, and it's good to see so many positive changes happening in the city, in this country. So you will do another Bikari run next year?Yeah, we will see if I am still here living in Myanmar, but yeah, if my legs hold up and if I am fit enough, sure, I'll come back and do another Bikari sweat. Okay, so I need to be here, I need to do this in Mission Nigeria. Then I need to be 21 kilometers from Nepal. Congratulations once again. Thank you so much. Okay, see ya. See ya. See ya.ကျွန်တော်တို့ရှင်းနေတာကတော့ Bikari Sarawak 2018မှာ21 km မှာအမျိုးသမီး local မှာတနအိုင်နဲ့23မိနစ်နဲ့ပထမဆုံးရထားတယ်။မတည်တာပဲဖြစ်ပါလေဗျ။အမမင်္ဂလာပါဗျ။မင်္ဂလာပါဗျ။အမပြေးတာကြာပြီလားဗျ။အဲနေ့မှရှိသေးတယ်ပြန်လောက်တာ။ကလေးမွေးပြီးတော့အရင်တော့ပြေးရပါ။ဟုတ်ကဲ့အရင်တော့လည်းဆော့တယ်။ဆော့ရှိပါလားပထမဆုံးရတာလားဗျ။မဟုတ်ဘူး။ဒီနေ့မှတော့ဒါပထမဆုံးပဲ။ပါတော့ရအောင်။မာတော့So in the now ပိုင်းဆိုရင်လည်းစပြေးပါဝင်ရှိရပါ့။ရှိပါလား။ဇဝဲဝင်မှုလည်းရှိသေးပါ။ဟုတ်။တော့အခုလိုဒီ Bikari Sarawak ကြောင့်အခုနောက်ပိုင်းအများကြီးလူငယ်တွေပါပြေးလာ။အဲ့ပုံမှာမဘလို့ထင်လဲ။အခုလူငယ်တွေကပြင်နိုင်လို့ရှင်တော့စတဲ့ကျင်းနဲ့လူဆက်တကယ်တိုင်းထဆက်နေတယ်။အမှန်တော့ကျွန်တော်တို့ကတော့အရွယ်ရောက်လာပြီလေ။ဒါပါကြောင့်ကျွန်တော်ဆော့နိုင်လာတော့ Bikari Sarawak လည်းဘယ်လိုပဲဖြစ်ဖြစ်ဒီလိုပွဲလေးလုပ်ရတယ်ကျေးဇူးတင်တယ်နဲ့အဲလူတွေလည်းဆက်လုပ်ပေးပါလို့ပြောချင်တယ်။ Congratulations ပါမ။ဆောပါစီရတဲ့ကြောင့်ကလေးဆောင်လာကြည့်ကြည့်ကြပါလေ။ဟုတ်ကဲ့ပါကလေကျွန်တော်ဒီပြည်တိုင်းခင်ဗျာဒီနေ့ကျွန်တော်တို့ Bikari Sarawak 2018ကျရအောင်မြေနဲ့ပြသပေးပြပါရစေ။ဒီမှာရန်ကုန်မြို့ရဲ့လှပတဲ့မနက်ခင်းတဲ့တူတူအများကြီးပျော်ရွှင်ကြလိမ့်မယ်လို့လည်းမျှော်လင့်ပါရစေဗျ။နောက်နေ့တင်ပါလဲကျွန်တော် Bikari Sarawak 2018မှာပြန်လည်ဆွေးနွေးပါမယ်ခင်ဗျာ။ကျွန်တော်ကတော့အန်ဒီပါခင်ဗျာ။အားလုံးပဲချစ်ကြပါရစေ။